ကိုယ်လေးချိန်တွေတက်လာတာမကောင်းပါဘူးဒီလိုပဲစိတ်အလေးချိန်တွေတက်လာရင်လည်းမကောင်းပါဘူးကိုယ်လေးချိန်ဝိတ်တွေပဲချမနေပါနဲ့စိတ်အလေးချိန်ဆိုတဲ့စိတ်ပင်ပန်းမှုတွေလည်းချလိုက်ပါ body goal ဆိုပြီးတော့စူးစမ်းကြတယ်လို့ mind goal ဆိုပြီးတော့စူးစမ်းဖို့လည်းလိုပါသေးတယ်ကိုရောစိတ်ပါဖွံ့ဖြိုးတိုးတက်လှပကြပါစေ။